အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်က channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်က channel ကနေဆုတောင်းပါရှင်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဈားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမဆိုတဲ့အကြောင်းလေးကိုပြောမှဖြစ်ပါတယ်နော်အင်္ဂါနယ်နဲ့အစပြုတ်တဲ့အမည်ပိုင်ရှင်များအင်္ဂါနယ်နဲ့အစပြုတ်ရယ်ဆိုတာသိတယ်နော်တချို့ကျတော့အရန်ရိုးတာအရန်ရိုးတာဆင်မအင်္ဂါဘာလဲပေါ့ဘောလုံးကဘာလဲအဲ့လိုမေးတဲ့လူတောင်ရှိတယ်ပေါ့နော်ဆင်မရေဟိုးတော့ကဟိုးတော့ကဆင်မတို့တွေသင်ချတူးသင်တော့နော်မက်စတူးတင်တဲ့အခါမှာကာကြီးခါခွေးနေနော်အဲ့ဒီအခရာကြီးကြီးတွေပါတယ်လေအဲ့ဒီခရေကဆရာမတို့တွေသိပါတယ်အခုနောက်ပိုင်းမှာဘလို့လူမျိုးတွေပုံသိလဲဆိုတော့ကနန်းတွေတွက်ကြတာလေနော်ဆဆဇဇညတော့ဘာနန်းပေါ့နော်အဲ့လိုတွက်တဲ့လူတွေလည်းအများအဖြစ်သိတယ်တချို့သိရိုးတယ်လူတွေကြတော့မသိကြဘူးပေါ့နော်အဲ့တော့အဲ့ဒီအတွက်ကိုရည်ရွယ်ပြီးဆရာမပြောပြခြင်းပါတယ်နော်အင်္ဂါဆိုတာစာလုံးစာလိန်ဇာခွဲဇာမင်ဆွဲညပါနော်အဲ့ဒီအခရာကြီးနဲ့အစပြုတ်ထားတဲ့အမည်ပိုင်ရှင်နေပါဥပမာဆရာမဆိုလေစုစုလှိုင်းဆိုရင်ဒါအင်္ဂါနယ်နဲ့အစပြုတ်ရတဲ့အမည်ပိုင်ရှင်ပါနော်အဲ့ဒါအဲ့လိုအမည်ပိုင်ရှင်နေနားထောင်ပေးပါဆွေမျိုးမောင်နှမညာနဲ့လောက်ကင်နဲ့အလုပ်တွေအောင်မြင်လိုက်မယ်နော်ဆွေမျိုးတွေနဲ့ပဲဖြစ်ဖြစ်မောင်နှမတွေနဲ့ပဲဖြစ်ဖြစ်အတူတွဲပြီးလုပ်တဲ့အလုပ်ယာယီလုပ်ပဲဖြစ်ဖြစ်အများရန်အလုပ်ပဲဖြစ်ဖြစ်အဲ့ဒီဒီလထဲမှာစပြီးရင်းနှီးမြှောက်နှံတာပဲဖြစ်ဖြစ်အောင်မြင်လိုက်မယ်လို့ဟောပြတယ်ဒါပေမဲ့ဝေချေးကျွေးမီနဲ့ဆိုင်တဲ့ကိစ္စရက်တွေနဲ့ပတ်သက်ရင်တော့အငင်းပွားစရာရှိတယ်အဲ့ဒါကိုတော့တတိထားဖို့လိုတယ်ဒါကဟိုကတက်တက်နော်ညီကောင်မတော်မသားချင်းနေနဲ့ပြုတ်လုတဲ့စီးပွားရေးကနေပြီးတော့အငင်းပွားရတာကိုဆိုလို့ချင်းမဟုတ်ဘူးနော်သူ့ဟာသူအခြားကိစ္စတစ်ခုကနေငွေချင်းနဲ့ပတ်သက်တဲ့ကိစ္စရက်တွေမှာအငင်းပွားဆက်ရပြီးပေါ်ပေါက်စေတတ်တယ်အဓိကအဖြစ်တော့ငွေချင်းတွေးမိနဲ့ပတ်သက်တာငွေချင်းတွေးမိလို့ပြောလိုက်တာနဲ့မိမိကသူတို့ဘာလက်ထိတ်ကိုပေးထားတာလဲပါဝင်သလိုသူတို့ဘာကသူတို့ဘာရှိကနေမိမိယူထားတာလဲပါဝင်လိမ့်မယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အငင်းပွားဆက်ရပြီးဖြစ်ပေါ်စေတတ်တာကိုဒီလာရဲမှာတတိထားဖို့လိုတယ်တဲ့နောက်အစီအစဉ်မရှိတဲ့ရုပ်တရက်ခရီးကိုသွားချင်းသွားရတာရှိနေတယ်သို့တော့တတိထားရမှာနော်ကြိုပြီးပြင်ဆင်ထားတဲ့ခီးကတော့အကြောင်းမဟုတ်ဘူးတဲ့ဟဲ့ဟဲ့ဟဲ့မနေ့ပြန်ကြရင်ငါတို့ဟိုသွားကြအောင်ဒီသွားကြအောင်ပေါ့နော်အဒီမနေ့ပြန်သွားမယ့်ခီးကိုဒီနေ့မှအစီအစဉ်ပေါ်ပြီးတော့ကမန်းကရန်နော်အဝတ်တွေပြင်ဆင်ပစ္စည်းတွေပြင်ဆင်ပြီးထွက်ရတဲ့ခီးစဉ်မျိုးအဲ့ဒါဆိုရင်တော့တတိထားရမယ်တဲ့အဲ့လိုခီးစဉ်မျိုးပေါ်လာပြီးအဲ့ဒီခီးမျိုးကိုသွားဖြစ်ရင်လမ်းမှာကျန်းမာရေးအညံ့ရှိနိုင်လို့တတိထားရမယ်အဲ့တော့ဆရာမအခုလိုခေါ်လိုက်တဲ့အတွက်ဘာကျိုးရှိသွားလဲဆိုတော့ရုပ်တရက်ဒီလာထဲမှာပေါ့နော်အင်္ဂါအနေနဲ့အစပြုတဲ့အမိပိုင်ရှင်လေးဟာရုပ်တရက်ခရီးသွားဖို့အစီအစဉ်ပေါ်လာပြီဆိုရင်မလုပ်ရမလဲကိုနဲ့သက်ဆိုင်တဲ့ဆေးဘွားကိုချမ်းမာနေဦးတော့ကိုရုပ်တရက်ဖြစ်ပေါ်တတ်တဲ့ဆေးဘွားဘာမှရုပ်တရက်မဖြစ်တတ်ခဲ့ရင်တော့မှဘာဖြစ်ခဲ့ရင်နော်တောက်သုံးလို့ရအောင်ဘာဖြစ်ခဲ့ရင်အသုံးပြုလို့ရအောင်ဆိုတဲ့ဆေးဘွားပြည့်စုံမှုထက်ပါဒါဒီကျဲတရားပဲအဲ့တော့ဆရာမတို့မိတ်ဆွေတို့နားလည်ထားတဲ့ရေတရားဆိုတာကနော်ဟိုအပင်ကိုသွားပြီးတော့စီစဉ်မှဖျားမှလှူမှနော်အခြားဘယ်လိုတွေလုပ်မှဆိုတာမျိုးအပြင်ကိုရေရာဆိုတာဟာဖြစ်လာခဲ့ရင်မဖြစ်အောင်နော်ချစ်ချင်တာတွေကိုပို့ဖြစ်အောင်ပြင်ဆင်ဆောင်ရွက်ခြင်းကိုရေရာလို့ခေါ်တယ်အခုနော်အခုဆီမအင်္ဂါနယ်နဲ့အစပြုပါဆီမကိုယ်တိုင်နဲ့ပါလေနော်အစီအစဉ်မရှိဘဲနဲ့ရုပ်ရက်ခီးသွားတော့မယ်ဆိုရင်တရိပ်ထားပြီးတော့လမ်းမှာကျဲမှကြီးပြဿနာရှိနိုင်တယ်ဒါကြောင့်ဘာဖြစ်ရင်တော့ဘယ်ဆေးသားရမယ်ဆိုတဲ့ကြိုတင်ပြင်ဆင်မှုနဲ့ဆေးတွေထည့်သွားမယ်အဲ့ဒါသိအဲ့ဒီလမ်းမှာကျဲမှကြီးညံ့နေတဲ့ဆိုတဲ့အဟောအတွက်အဲ့ဒါကြိုတင်ပြင်ဆင်လိုက်တဲ့ရေရာဟုတ်ပြီနော်အဲ့တော့နောက်တလတာလုံးကျမ်းမာရေးကိုဂရုစိုက်ရမယ်တဲ့နော်အဲ့တော့ဆရာမကိုကိုကိုပြန်ပြီးတတိထားရတော့မယ်လာပေါ့နော်ကျမ်းမာရေးတလတာလုံးဂရုစိုက်ရမယ်တဲ့အဲ့တော့နောက်တစ်ခါအချစ်ရေးအချစ်ရေးအောင်မြင်မဲ့ကာလဖြစ်တယ်တဲ့နော်လူငယ်လူရယ်တွေလူလွတ်တွေအချစ်နဲ့ပတ်သက်တဲ့ကိစ္စရက်တွေမှာတော့ကိုကစိတ်ဝင်စားတဲ့အမျိုးသားကိုကစိတ်ဝင်စားတဲ့အမျိုးသမီးနဲ့ပတ်သက်လာရင်ကောင်းမွန်တဲ့တုတ်ပြန်မှုစိတ်ချမ်းသာမှုကိုရရှိမှာဖြစ်တော့အောင်မြင်မယ်ပေါ့နော်အဲအဲ့ဒီလိုပြောချင်တာဖြစ်တယ်အဲ့တော့အတူတကွနားလည်မှုရထားပြီးသားသူတွေကလည်းတယောက်နဲ့တယောက်ညှိနှိုင်းပြီးတော့အကောင်းဆုံးကိုဆုံးဖြတ်နိုင်မယ်လပိုင်းကာလဖြစ်လို့အချစ်ရင်းနဲ့ပတ်သက်ပြီးနော်အောင်မြင်မယ်ကံကောင်းမယ်ကာလလို့ဆိုရယ်အိမ်အောင်သေးတွေအတွက်ကတော့အိမ်အောင်ဖက်ရဲ့အောင်မြင်မှု
သတင်းကောင်းကိုကြားရမယ်တဲ့เนาะအောင်မြင်မှုအိမ်အောင်ဖဲရဲ့အောင်မြင်မှုကြောင့်เนาะမိမိမှာကောင်းမွန်တဲ့စိတ်ချမ်းသာမှုသတင်းကောင်းကိုကြားတဲ့ကြားရမယ်အောင်မြင်မှုရဲ့နောက်မှာအကျိုးကျေးဇူးတွေလည်းပါလာနိုင်တာပေါ့เนาะအဲ့ဒါလေးတွေအင်္ဂါနဲ့အစပြုတဲ့အမိပိုင်ရှင်တွေအတွက်ဖြစ်ပါတယ်အဲ့တော့အင်္ဂါနဲ့အစပြုတဲ့အမိပိုင်ရှင်တွေပြုရမယ်เนาะကုသိုလ်ကစူးပါတဲ့နှင်းစီနိညုံရောင်ကျမတို့အခုနောက်ပိုင်းမှာနော်ဟိုစူပါတဲ့နှင်းစီတွေအများကြီးတွေ့ရတယ်နော်အဲ့တော့ကျမမကြမကြကျမအဲ့ဒီမိကပ်ရောင်လေးကိုသဘောကျတော့မိကပ်ရောင်လေးကိုကျမဖျားမှာမကြခဏပူစောဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီမိကပ်ရောင်ကလည်းတော်တော်ဆူးထူတာဒါပေမဲ့ကျမအခုလိုချင်တာကလေနီညိုရောင်လေးအင်္ဂါဂျိုကြီးဟာနီညိုရောင်ကိုကိုစားပြုလို့ဒါကြောင့်ကျမကစူးလဲပါရမယ်နီညိုရောင်လေးလည်းဖြစ်ရတယ်နော်အဲ့ဒီလိုနှင်းစီပန်၃ပွင့်ကိုအပတ်စဉ်အင်္ဂါနေ့တိုင်းမိမိအိမ်ဖျားကြောင်းတော်မှာမျက်စွာဖျားရှင်ကိုအာယုံပြုပြီးပူဇော်ပေးဖို့ဖြစ်ပါလေ။เนาะတစ်ဖက်ကတစ်ချိန်မှာเนาะညှိုးရင်စွန့်ထားလိုက်။နောက်တစ်ဖက်အင်္ဂါရောက်တော့မှပြန်ပြီးပြင်ဆင်ပူဇော်မယ်ပေါ့เนาะအဲ့လိုလေးလုပ်အောင်မှာပါ။